ငယ်ရှင်များအားလုံးမင်္ဂလာပါခင်ဗျာဖုံစုပ်ပွဲလုံးညောင်းကနေပြန်လဲကြိုဆိုလိုက်ပါတယ်ငယ်ရှင်များအားလုံးမင်္ဂလာပါဒီနေ့အားလုံးကျွန်တော်ပြန်လဲမြဝေပေးသွားမှာတော့ညီလေးညီမလေးတို့ကဒီမှာကျွန်တော်ဒီမှာဆိုလို့ရှိရင်ရှစ်သူသိစေဆိုတဲ့အပီကလေးပေါ့နော်ဟိုကြာတော့ကြာပြီမက်ဆေ့ချာမှာညီလေးတယောက်လာတောင်းဆိုတာရှိတယ်ကိုရဲ့ပုံလေးနဲ့ ဒီအပီကလေးကတော့ဆရာတွေစီကကျွန်တော်လေးမလာတာပေါ့နော်အဲ့ဒါကိုပြန်လဲမြောက်ဝယ်ပေးတာပါကိုရဲ့ပုံလေးတွေကိုရဲ့ချစ်သူပုံလေးတွေနဲ့အစားထိုးတဲ့နေလေးပေါ့နော်ကဲဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ဘလို့လုံးလဲဆိုလို့ရှိရင်ကျွန်တော်ရှိုက်ကြည့်လိုက်မယ်ကဲဟုတ်ပြီတကယ်ချမ်းများအားလုံးမင်္ဂလာပါဒါဆိုလို့ရှိရင်ကျွန်တော်ဒီမှာနော်ကိုကျက်နဲ့တက်တဲ့ပုံစံလေးတွေကိုစားထိုးမယ်
လည်းမဟုတ်ပါဘူးဆရာတွေစီကမလာတာဆရာတွေ APK ကိုကျွန်တော်ကဒီခွေးဆိုင်ပြီးလို့ရှိရင်ကျွန်တော်ကိုကြက်နှစ်သက်သက်ပုံလေးတွေဖြည့်ပြီးပြန်လည်းမြှောက်ဝေပေးမယ်เนาะကဲဟုတ်ပြီဒီ APK ထဲမှာပါတယ်ကောင်းလို့ဆိုလို့ရှိရင်လုံးတွေကိုမစားခံလဲကျွန်တော်ရဲ့ဗီဒီယိုဖိုင်အောက်ကနေအောင်စာတန်းလေးကိုလည်း channel ပေးထားပေးပါကျွန်တော်တင်တဲ့ဗီဒီယိုတွေနေပညာတွေမိတ်ဆွေတို့စီရောက်လာအောင်ခေါင်းလောင်းလေးပါနှိပ်ထားပေးပါငွေချမ်းများမင်္ဂလာပါเนาะကဲဟုတ်ပြီပါတယ်ပါလဲပါတယ်ကောင်းလို့ဆိုရင် channel ကြည့်လိုက်မယ်โอเคကျွန်တော်ဒီထက်ရောက်လာမယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ပြောချင်တာကเนาะကိုယ့်ရဲ့ဒီပုံလေးကိုမှချစ်သူသိစေဆိုတဲ့ APK လေးဒီမှာပြီးလို့ရှိရင်ကျွန်တော်ဒီမှာကိုယ့်ရဲ့ချစ်သူပုံလေးနဲ့အဲဒီကတော့ပုံမှာဒီကတော့ကိုယ့်ရဲ့ချစ်သူပေါ့ဒါကတော့ကိုပေါ့အဲအဲ့လိုမျိုးကိုနဲ့အမှတ်တရရေးထားတဲ့တဲ့ပုံလေးကိုကျွန်တော်ဒီညလေးမှာထည့်မယ်ပြီးလို့ရှိရင်ဒါကတော့ကျွန်တော်ထည့်ပြထားတာเนาะဟုတ်ပြီเนาะဒါကကျွန်တော်ထည့်ပြထားတာဒီညမှာကိုယ့်ချစ်သူပုံလေးထည့်မယ်စာလေးတွေရေးမယ်အဲနေကောင်ကရင်ချစ်တဲ့တီးရတယ်โอเคปัญญาตาละกะเยไรปิรุษิยะตะชั้นเนี่ยบะราวปาเลยส่วนใช้จี้ไล่มั้ยยังเบชินดีโอเคเนาะจนเราอะตันซูอีเนี่ยไม่ซูบาวดาซูปะละตะชั้นเนี่ยอายดีที่มาปาเนาะဒီมายาวอะแล้วถั่วตัวบะเยเย็นอ๋อဒီมาชิชิวายวายชิงเง่ချင်အိမ်မက်ဒါကအိမ်မက်ချီတာရီအာရယောကျွန်တော်အဲ့တော့ဘယ်နှပုတ်ရှိသွားပြီလဲဟာကိုတော့မသိလားဟိုမှာโอเคပြန်စမယ်ဒီမှာအခုဒီမှာတပုတ်နော်1 2 3 4 5 6 7 8 9 10 11 12 13 15တချမ်း15ပေါက်ပါတယ်ဒီထဲမှာโอเคနော်တချမ်း15ပေါက်ပါတယ်ကိုကျဲနဲ့တဲ့ပုံလေးတွေစားတော့ပြီးရင်တချမ်း15ပေါက်ပါတယ်ပြီးလို့ရင်ချစ်သူစီကိုလမ်းလောက်ပြီးရင်ကျွန်တော်ပေးလိုက်ပါဒါဆိုရင်သူစီကိုရောက်ပြီဒီလိုဖွင့်ထားတော့လဲဒီမှာနော်အရှမ်းလေးတွေနဲ့ကိုရဲ့ချစ်သူမုန်းလေးတွေဒီထဲမှာပါညာတကရေးထားပြီးပြေးလိုက်ဒရိုလေးဆန်ပြင်းနေကိုโอเคကျွန်တော်ဘလို့လောက်မလဲဆိုလို့ရှိရင်ကျွန်တော်ဒီထည့်ကိုဝင်မယ်ပုံထဲနဲ့နေဟိုတနေ့ကညင်လေးတွေထည့်မရဘူးဆိုတိုင်းညင်လေအဲ့မှာကိုနာချစ်သူတိစေဆိုတဲ့ APK လေးကိုကျွန်တော်လိုက်ရှာမှာโอเคဒီမှာချစ်သူတိစေဆိုတဲ့ APK လေးကိုကျွန်တော်လိုက်ရှာလိုက်ပြီဆိုတာနဲ့ဒီမှာနော်ဒီမှာ sorry ဒီမှာချစ်သူနဲ့ခလိုက်မယ်ပြီးရှင်ဒုတိယစာတန်းလေးကိုနိုင်မယ်ဒီဘက်ကိုနည်းနည်းရွှေ့လိုက်မယ်ဒီမှာကိုကျဲနေတဲ့တက်ပုံလေးတွေကိုစားထုတ်ပါဒီထက်မှာကျွန်တော်ဒီမှာပုံလေးတွေစားထုတ်ပေးလိုက်မယ်နော်ဒီကနေငွေချန်တော့ပြန်လဲဒေါင်းယူလိုက်ပေါ့ကိုကျဲနေတဲ့ပုံလေးတွေကိုကျွန်တော်ဒီမှာစားထုတ်ဒီမှာနော်ကဲဒီမှာဒီပုံဒီနေရာမှာကျွန်တော်ဒီနေရာလေးကိုကျွန်တော်ဒီမှာဒီနေရာလေးကိုကျွန်တော်ဒီမှာကိုကျန်တဲ့ပုံလေးတွေအစားထိုးလိုက်ပြီဆိုတာနဲ့ငွေချမ်းတော့မှာခုနနေရာလေးမှာကိုချစ်သူပုံလေးနဲ့ဖြစ်သွားလိမ့်မယ်နော်ဒါဆိုလို့ရှိရင်ကျွန်တော်တော်တော်လေးဆန်ပြင်းတယ်ဒီနေရာလေးတွေမှာကျွန်တော်ကျန်တဲ့ပုံလေးတွေကိုကျွန်တော်ဒီမှာစားထိုးကိုရအသေးပုံလေးတွေကိုရချစ်သူပုံတွေကိုရပုံလေးတွေနဲ့အစားထိုးပြီးရင်အဆင်ပြေမှာပေါ့နော်ကဲဟုတ်ပြီဒါဆိုလို့ရှိရင်ငွေချမ်းတော့ဒီနေရာလေးမှာအစားထိုးတာလို့စားထိုးတယ်မလို့ထင်ပါတယ်လိုအပ်တဲ့ PK ကိုပြောပါဒီမှာခေတံလေးကိုနိုင်ခေတံလေးကိုနိုင်ပြီးပြီဆိုတာနဲ့ဒီမှာပုံလေးကိုထည့်โอเคเนาะဒီမှာဒီနေရာလေးကိုနိုင်ပြီးလို့ရှိရင်ကိုကျန်တဲ့တဲ့ပုံလေးတွေကိုကျွန်တော်ထည့်မယ်โอเคเนาะကိုကျန်တဲ့တဲ့ပုံလေးကိုထည့်ပြီးရင်ငွေချမ်းများအဆင်ပြေကြပါစေเนาะကဲအဲ့ဒါဆိုရင်ကျွန်တော်ဒီမှာဒီနေရာပုံတွေပါအကုန်ထည့်ပြီးပြီဆိုလို့ရှိရင်ကျွန်တော်ဒီနေရာလေးကိုနိုင်လိုက်ခဏဆောင်းလိုက်ပြီးလို့ရှိရင်ကျွန်တော် install ပြန်လောက်လိုက်ဟုတ်ပြီเนาะကျွန်တော် install ပြန်လောက်လိုက်
ကျွန်တော်ပုံထည့်ပြီးသွားပြီအခုကျွန်တော်စီကဒေါင်းလာတဲ့ APK ကိုကျွန်တော်ဒီလိုမျိုးပုံလေးတွေပြန်ထည့်ပြီးဆိုလို့ရှိရင်ကျွန်တော်ဒီမှာ store ပြန်လောက်တဲ့အချိန်ဒီမှာ open မပေါ်ဘူးဆိုလို့ရှိရင်เนาะသတိထားမှာတခုရှိတယ်တကယ်လို့ open ပေါ်လာဘာမှဖြစ်ဘူး open မပေါ်ဘူးဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးကိုကျွန်တော် open မပေါ်ဘူးဆိုရင်ကျွန်တော်ဒီကနေပြန်ထွက်လိုက်ပြီးလို့ရှိရင်ကျွန်တော်အခုနားဒီ APK လေးကိုဖျက်ထောက်လိုက်ပြီးလို့ရှိရင်ဖုန်းထဲမှာရှိတဲ့ဒီအခုနားကျွန်တော်ဒီကောင်နဲ့ခွေးဆိုင်ပြီးလောက်လိုက်တဲ့ပုံပြန်ထည့်လိုက်တဲ့ APK ပြန်ရှာပြီးရင်ပြန် install ပြန်လောက်ယူဒါဆိုအဆင်ပြေသွားလိမ့်မယ်เนาะကဲ hobby တင်ငယ်ချင်းများအားလုံးမင်္ဂလာပါအဆင်ပြေကြပါစေနောက်ထပ်လာမယ့်ဗီဒီယိုတွေကိုလည်းစမြဲကြည့်စဖို့တောင်းဆိုပါနဲ့เนาะတင်ငယ်ချင်းများအားလုံးမင်္ဂလာပါအဆင်ပြေပါစေဒီမှာเนาะဒီကောင်လေးကိုကြိုက်ရင်လည်းပြောထားကျွန်တော်ဆက်ဒီမှာเนาะလက်လေးတွေဒီမှာလောင်းလိုက်ပြီဆိုတာနဲ့အောက်မှာအယောင်လေးတွေသွားနေเนาะဒါလေးတွေကိုလည်းပြန်လည်မျှဝေပြင်မယ်เนาะငွေချမ်းများအားလုံးမင်္ဂလာပါအဆင်ပြေကြပါစေเนาะ